ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မလာတို့ Facebook VPN တွေနဲ့ပိတ်တာမနိုင်တော့လို့ဤသူတွေကိုဖြဲချောက်တော့မိတဲ့ပြောပြပါဘူးတောင်းတာကြောင့်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်အားလုံးမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့เนาะကျွန်တော်ဈေးဝယ်ထွက်ပြီးတော့ဒီပြမော်လေအနာပန်းချာနဲ့ဒီကြော်လှမ်းလှုပ်နေတာဖြစ်တယ်ဒီပန်းချာတော့ကျွန်တော်တို့နေတဲ့ရက်ခွဲပေါ့ဗျာเนาะတော်တော်တော့ตายရတော့ပေါ့လေဒီညစ်တဲ့ချောင်းတွေတစ်ပင်ရိတ်တွေဒီတိုင်းပြည်ကဩစတြေးလျပတ်ဝန်းကျင်ကိုအရန်ခီးယူဆိုင်တယ်ဒီတိုင်းပြည်မှာခင်ဗျာတစ်ပင်ကိုခုတ်ကျင်တာလည်းခုတ်လို့မရဘူးခုတ်တယ်ဆိုရင်เนาะကောက်ဆဲဖွင့်ပြချက်ယူရတယ်မယူဘဲနဲ့ကို့အိမ်ထဲမှာကိုချောင်းဝင်းသားမှာရှိတဲ့တစ်ပင်ခုတ်ရင်တော့မှအစိုးရအရေးယူလို့ရတယ်။ဗမာပြည်မှာတော့ရှိတဲ့ပစ္စည်းတွေတစ်သေးအကုန်လုံးခုတ်ပြီးတော့ရောင်းစားပြီးတော့တောင်ကလုံးပြောင်းလုံနေလိုက်ပြီလေ။ဒါတွေဖြစ်နေတာ။ဗမာချက်ပြောချင်တာကတော့ဗာလဲဆိုတော့ဒီစကအခုเนาะဒီမေလ30ရာစပြီးတော့ QR Gateway နဲ့ဒီ VPN တွေသုံးတာတွေသူကပိတ်တယ်။ Facebook တွေသုံးမရအောင်လုပ်တယ်။လုပ်ပေမဲ့သူတို့အနေနဲ့မနိုင်ဘူးဖြစ်တယ်။သူတို့ VPN သုံးဖို့ပိတ်လေပိတ်တဲ့ VPN VPN ဆိုတာအများကြီးထွက်နေတာเนาะထောင်နဲ့ကြီးနဲ့ရာနဲ့ကြီးထွက်တာဒီဟိုတနေ့ရည်ဂျပန်ဘောလုံးသမားကပြောတယ်လေ VPN ပေါင်း900သူကချိတ်တယ်သူပြောတယ်သူတယောက်တောင်မှ900ရှိနေတာဗျာခင်ဗျာเนาะဘာဘာဒီကြီးတော့ Facebook သုံးတဲ့လူတွေဘယ်လောက်ရှိနေအများကြီးသုံးနေတာဒီကြားထဲမှာ all bot လို့ဒါမမြင်ရတဲ့ VPN လည်းရှိတယ်ဘယ်လိုမှဟိုသူပိတ်လို့မရတဲ့ VPN လည်းရှိတော့ VPN ကိုသူတို့ဘယ်လိုမှပိတ်လို့မရဘူးမရတဲ့အတွက်သူတို့ကဘာလို့ပဲဖြဲချောက်တော့တော့ရရင်တော့သူကပိတ်မယ်လေဘာပြောကြမလို့ပိတ်ရကြပြလို့လည်းသုံးလို့မရဘူးသူလည်းဘာမှကိစ္စမရှိဘူးဒါပေမဲ့ဟိုပိတ်လို့မရတော့သူတို့ကရှုံးလာပြီလေရှုံးတဲ့သူကဖျဲချောက်ပဲအဲ VPN သုံးတာတွေ့တယ်ဆိုရင်ထောင်တနစ်ကလေသုံးနေတိချရမယ်လို့ဆိုတယ်ဒါပေမဲ့ခင်ဗျားတို့ဖေးဖို့ကအခုခင်ဗျားတို့သုံးနေတာပဲခင်ဗျားတို့အခုဖေးဖို့သုံးတာလည်းဒါဥပဒေနဲ့ညှိစိုးနေတာသူတို့ဖမ်းလို့ရတာကြီးပဲဒါမှခင်ဗျားတို့သုံးနေတယ်လေအဲ့ဒါခင်ဗျားတို့ VPN ထောင်သုံးတနစ်ကသုံးနေချရမယ်ဆိုလည်းခင်ဗျားတို့ဘာလုပ်လဲရောက်ဖေးဖို့ခိုးဖို့မှာပေါ့နော်အဲပြဿနာရှိတာတော့ဘာကြီးရှိပြီတော့ live ပေါ်မှာအာချောက်ပြီးတော့ခုနပြောလို့เนาะဟိုစီးပွားရေးလုပ်တဲ့လူတွေပေါ့ဗျာเนาะဒီလောက်တပြည်လုံးဒုက္ခရောက်ပြီးငှက်ပြတ်နေတဲ့အချိန်မှာကစိန်တွေရွှေတွေရောင်းပြပြီးတော့ကတဲ့ဂုံလုပ်တဲ့လူတွေကတော့အပြတ်ထိတာပေါ့เนาะအဲထိတယ်ဆိုတော့အဲ့ဒီလူတွေကလည်းစီစကားစောက်အခွန်ပေးတယ်ဆိုတော့ဒါသူတို့လည်းပြန်ပြီးတော့တွယ်ဝါကြီးထိပါပဲသူတို့ကတော့ခုနပြောလို့လို့ဗျာเนาะဒီ Facebook ကိုပါအပေါင်းခိုးချပြီးလုပ်ထားတဲ့ My Space ဆိုတာကိုတော့ရှိတယ်ဒါလည်းဒါတော့အလုပ်ဖြစ်မှာတော့မဟုတ်ဘူးပြေဖို့တော့ဘလို့မှခင်ဗျာရှေ့လို့တော့မရဘူးဗျာ။ဘာကြောက်လဲဆိုတော့သုံးတဲ့ဗီဒီယိုတွေရော live တွင်သားတွေရောသုံးနိုင်တဲ့ data တွေရောဘလို့မှရှေ့လို့မရဘူး။သူတို့ဘလောက်ပဲ Facebook ကိုမှအတုပဲလုံးလုံး။အခုလက်ရှိလည်းရှိတာပဲ MeWe တို့ VK တို့ဒါတွေရှိတာပဲเนาะ Facebook ပြီးတခြားသုံးရမယ် media လည်းရှိတာ MeWe media လည်းရှိတာပဲ MeWe ပါဆိုရင်เนาะကြိုက်တာရေးလို့ရဆဲလဲရကိစ္စမပြူဒါပေမဲ့မသုံးကြဘူးလေ။ကျွန်တော်လည်း MeWe ကအကောက်ရှိတာပဲအလုံးသိမ့်မဖြစ်ဘူး။မဖြစ်တော့မသုံးကြဘူး Facebook ပဲသုံးကြမှာပဲ။အော်တာမန်လူတွေအနေနဲ့ကတော့ဘာမှခင်ဗျားတို့ကဒီအခုလောလေခင်ဗျားတို့ကဖွေးဖို့ခိုးသုံးနေတာပဲ VPN ခိုးသုံးနေတော့ပြတ်သွားပြီလေအဲဒါမဲ့သူတို့ရဲ့ဟိုကရိုနီတွေပဲသူပြန်ထိမှာပဲအဲ့ဒါကတော့စိတ်ထားချနောက်တစ်ခုကတော့နော်ကျွန်တော်ပြောရင်ဒါကတော့ Facebook နဲ့ပတ်သက်တဲ့အကြောင်းပေါ့လေဒါ Facebook ကတော့ခင်ဗျားတို့ဆက်ပြီးရှိနေမှာပဲအခုလိုပဲခင်ဗျားခိုးသုံးတာတွေကတော့ရှိနေမှာပဲဒီလိုပဲသုံးနေမှာပဲဒါကတော့ပြတ်သွားပြီကျွန်တော်တို့ဒေါ်လာရေးတပ်သားတွေဆက်ဆက်သားတွေပါလေတော့ပြီးတော့ပြတ်သွားတော့ရှိမှာတော့မဟုတ်ဘူးနော်အော်အရင်ကတော့ပေါ်တီးလို့မရတော့ရှိတော့ဗောလေဒါပေမဲ့တခုတော့ရှိတော့ဗောခင်ဗျာ live ပေါ်မှာပိတ်ပြီးတော့မှအလဘုံတွေနေပြီးဘုံမစားနဲ့ဗောနော်အဲ့ဒါကတော့အရေးကြီးတာဗောအခုအရေးကြီးတာကဘာလဲဆိုတော့ကျွန်တော်ပြောချင်တာကတော်တော်များများကဟိုဝေဖန်ချက်တွေဖြစ်လာတယ်ဗျာ TNLA နဲ့ MNDA ကတစ်တုံများနှစ်ကိုစစ်စစ်ရေးဆိုပြီးတော့ကျွန်တော်နော်တတိတော့အားကိုတယ်ဒါပေမဲ့တကယ်တကယ်မှာကျတော့သူတို့နေမြေတွေရွာပြီးတဲ့ခါမှာသူတို့ကနေပြီးတော့ရလိုက်တယ်အဲ့တော့အခု AA ကတိုက်နေလဲ AA လဲအဲ့လိုပဲရမလားဆိုပြီးတော့เนาะလူတွေကစိုးရိမ်မှုတွေဖြစ်လာတယ်အဲ့တော့ AA ကတော့ရက်ချင်တဲ့ရပါပဲလေအဓိကကတော့သူတို့ကပြောတာပဲရခိုင်လွတ်မြောက်ရေးเนาะတပြည်လုံးကသူလွတ်မြောက်အောင်တော့အကုန်လုံးကစိတ်ဆန္ဒကိုရှိကြမှာပဲမရှိဘူးတော့မရှိဘူးဒါပေမဲ့ဘလောက်အတိုင်းသာဒီလုံနိုင်မလဲเนาะ AA အနေနဲ့ကတော့ရခိုင်ပြည်တော်ကိုလွတ်မြောက်အောင်တော့လုပ်လို့တော့ရနိုင်တယ်ဘာကြောင့်လဲဆိုတော့စစ်ထိုးတဲ့အခါမှာရခိုင်ကเนาะတောင်တွေတောင်ဝုန်းတွေများတယ်တောင်တန်းတွေများတယ်
เนี่ยเดี๋ยวสุดเลยด้วยงั้นตัวเราเองโดนเนี่ยไต่เลยเราลงไม่เชื่อแต่งานเนี่ยเราแต่เราลงไม่ยาวอยากใครอยู่มากะแต่แม่มีเบี้ยงก็รอดเต็มอยู่มีเบี้ยงก็รอดโดนเนี่ยไต่เลยยาเลยแต่งานเนี่ยไต่เลยยาเลยรอมีเบี้ยงมาไต่ด่านเนี่ยดีจะใครรู้มาดูเชื่อไม่รู้มาไต่ด่านเนี่ยเราไม่ดูอย่างเนาะไอ้เราอยากใครเอเนี่ยเราอยากใครเวลาลุ้มยาวผูกะนี่จะอะไรดูลูกนายหมดเลยยงจีเลยแต่แม่มีเบี้ยงที่เราไต่นายเนี่ยมาไต่นายสุราก็
อดีกะเว้ยเนาะกว่ากูตอลายโลอ่ะมาเค้าย่ารู้บ่ลောက်ไปเอเออ่ะอสวนแท้ပြီးတော့လက်နဲ့ဒီ၃နိုင်ဒီပြူပါတယ်ဘယ်လောက်ကောင်းနေနေတပြီလုံးအတိုင်းနာဒီတိုက်ဖို့ဆိုတာကတော့เนาะခင်ဗျားတို့ကနေပြီးတော့ဖေ့စ်ဘွတ်မှာထိုင်နေပြီးတော့မှာเนาะထိုင်နေပြီးတော့မှာဟိုအဲဟိုဂုံနေဟိုလိုက်ရပြလုံးနေပြီးတော့မှာတော်လာအောင်ထိုင်ဆောင်နေတော့ဘယ်လိုမှမဖြစ်ဘူးတော်လာအောင်လုံးဖို့ပါဆိုရင်ဝ
AA มาแล้ววายไตบ่รู้แหละโทษไป AA เนี่ยแหละเค้าไม่รู้เนาะดีอาโกนี่แหละปีมามาชื่อแหละดี ERO ดิอภเฝซี้ดิด่าดิเนี่ย AA เนี่ยสกาပြောပြီးတော့มหาเมฆโคไข่มาဖွဲ့หมดรู้แหละ AA นี่เนี่ยတော့အခုရှားမြောက်มาแล้วกูว้าไตเนี่ยရှိอ่ะกูไตเยอะတချို့เนาะကရင်มาแล้ว AA ตัดดิရှိတာပဲเนาะသူတို့ဖြောက်ပြီးတော့ဖြတ်ပြီးတော့လုတ်ပေးနေတာဒါပေမဲ့အတိုင်းလာရှိတယ်ดิဟုတ်လားဒီလူမျိုးစုတူကနေပြီးတော့มาဒါဟိုလူแนစုလဲဆိုရမှာပေါ့ရခိုင်ကွာဒီလူแนစုတစုအနေနဲ့ရနေပြီးတော့လူများစုကြီးတစ်ခုလုံးကိုလွတ်မြောက်အောင်လုပ်ဖို့ကတော့ခင်ဗျားပဲစဉ်းစားကြည့်လေเนาะဘယ်တော့အတိုင်းလာဒီလုံနိုင်မလဲခင်ဗျားတို့ဗမာတွေကဟိုစီးစနစ်ကြတယ်ခင်ဗျားပါဖို့ပဲခင်ဗျားတို့ကအရေးကြီးတယ်ဒီလိုမပါပဲထိုင်ပြီးတော့အေးအေးကိုတိုက်တိုက်နိုင်အောင်တိုက်ငါတို့ကထိုင်နေမယ်ပြေးဖို့မပွ့နေမယ်ပြီးတော့မှเนาะလိုက်တွေလုံမယ်ဒါမျိုးကတော့ခင်ဗျားတို့လွတ်လပ်မှာတော့မဟုတ်ဘူးထို့လူကခင်ဗျားတို့ဒီဟိုဗမာတွေအဓိကအားကိုးတဲ့ဗမာတပ်တွေထဲမှာဆိုတော့အေးအားဟိုအကြီးဆုံးဖြစ်တဲ့ဒေါ်လာရေးတပ်တစ်ခုပြီးတဲ့ BNR ရဘုံငကားနဲ့ BPR ရဘုံဆောင်ခသူတို့ရဲ့ policy လမ်းစရာလည်းအဓိကပဲသူတို့အနေနဲ့ကတော့ဟိုဘလို့ကောင်လဲဆိုတော့တကယ်တကယ်မှာဒေါ်လာရေးမှာဘယ်သူကနေပြောတော့ဟိုဟိုမြင်းကိုတိုင်ပြောလို့ကနိုင်မြင်းလောင်းမယ်ဆိုတာအခုဘယ်လူကနိုင်မြင်းဖြစ်တယ်အေးကနိုင်မြင်းဖြစ်နိုင်တယ်လေအဲသူတို့လောင်းဖို့လို့လေဟုတ်လားသူတို့ကပူပေါင်းဖို့လို့လေမပူပေါင်းမဲ့ဘာမှအလုံးမဖြစ်တဲ့ဒီ NUG အစိုးရတို့ဆိုတာခင်ဗျာထိုင်လို့နေပြီးတော့ NUG နဲ့ခင်ဗျာမြေဝေးမသေးဒုတ်မကျိုးကြတဲ့ဟိုနီးပြူဟာပဲသုံးနေလို့ပြီးတော့เนาะတခါလာလေဒီဇော်ထက်เนาะပလဲရဇော်ထက်တို့ဘူတာမတိတို့ပလဲမောင်တို့ပဲဒစ်လေနေရောတော့ခါဘူနန်ကားရောလေကားခင်ဗျာ BNR ရဘလို့မှအလုံးဖြစ်ပါတော့မဟုတ်ဘူး BPL လည်းထို့အတူပဲเนาะ BPL ရလည်းခင်ဗျာတို့အနေနဲ့ကဘလို့ပဲခင်ဗျာတို့တိုက်နိုင်နိုင်တကယ်တကယ်ခင်ဗျားတို့ကတော့ဟိုဟိုမြို့တစ်မြို့သိမ်းနိုင်အောင်ဒေတာတခုသိမ်းနိုင်အောင်ဗျူဟာနဲ့တကွဖြစ်စီရေးကြတော့ရှမ်းမြောက်မဟာမိတ်အဖွဲ့နဲ့ခင်ဗျားတို့တိုက်ခဲ့တယ်သို့တော်လည်းတဲ့เนาะအဲ့လိုမဟာမိတ်အဖွဲ့နဲ့ကုညီမှုမပါဘဲနဲ့ဆိုရင်တော့เนาะအဲ BBBA နဲ့ဒီမြို့တွေနဲ့သိမ်းနိုင်တော့ဘာလို့ဖြစ်ရမရှိဘူးအဲ့ဒါတော့ခင်ဗျားတို့သိကြတယ် BNRA အနေနဲ့ကလည်းဒီမြို့တွေနဲ့သိမ်းနိုင်တော့အောင်သူ့တယောက်တည်းနဲ့မဖြစ်ဘူးเนาะ BBA လည်းထို့အတူပဲခင်ဗျားတို့ကတကယ်တကယ် strategy တိုက်တာတိုက်ဝဲတော့ဝဲတိုက်တာတော့ဟုတ်တယ်လေဟုတ်လားအော်စစ်တပ်ကတဆုတဆုလာလိုက်တယ်တရဲတခုလာလိုက်တယ်ချောင်းတိုက်လိုက်တယ်မိုင်းဆွဲလိုက်တယ်ဟုတ်လားဒါတော့ရတယ်ဒီတော့တပ်စိတ်တခုနဲ့လာလိုက်တယ်တိုက်တယ်အခုလောစေ KNU မှာလည်းဒါတိုက်တာတော့ရှိတာပဲလေသူတို့စကားစတဆုတဆုလာတယ် KNU တက်နဲ့ဒီတိုက်တာပြစ်တာ clash ဖြစ်တာတွေရတော့ဒါအမြဲရှိနေတာပဲအဲ့တော့အဲ့လိုရှိနေပြီလေတကယ်တကယ်စစ်ပွဲကြီးတခုအောင်မြင်အောင်ဖို့ကတော့ခင်ဗျားက strategy ကလိုတယ်ပူပေါင်းဖို့လိုတယ်မဟာမိတ်ဖွဲ့ဖို့လိုတယ်ဒီလိုလုပ်ဖို့ဟာဆိုရင်ခင်ဗျားတို့ဗမာတွေရဲ့เนาะတာဝန်ပဲကျောက်ဗမာတွေအနေနဲ့ကအထူးသဖြင့်တော့ခင်ဗျာ BNI ခေါင်းဆောင်ဖြစ်တဲ့ဘိုးနဂါးနဲ့ BBA ခေါင်းဆောင်ဖြစ်တဲ့ဘိုးဆောင်ကားတို့ကခင်ဗျားတို့အနေနဲ့ဗမာတပီတို့ခင်ဗျာတကယ်လွတ်မြောက်စေချင်လားဘိုးနဂါးတွေလည်းအညာကိုခင်ဗျားတို့တကယ်ကဲတင်ချင်လားဇကာယုတ်တကယ်ကဲတင်ချင်လားကဲတင်ချင်တကယ်ကအလုတ်ဖြစ်မဲ့နော်ရခိုင်တပ်တော်အေးရဲခင်ဗျားတို့ပူပေါင်းဖို့လိုတယ်ဇကာပြောဖို့လိုတယ်ဘာမှအလုတ်မဖြစ်ဘဲဒီ NUG ဆိုတဲ့ဟာကိုတော့ခင်ဗျားတို့ပွားပြီးတော့လုံမနေတော့နော်ပြည်သူဆိုတာဒို့ဆိုတာခင်ဗျားတို့တို့ပြည်ပမှာရှိတဲ့ဗမာတွေရပဲဂုံစာကြီးတို့ဒီပြည်သူဆိုတာဒို့ဆိုတာလောက်လာဗမာပြည်ထဲမှာရှိတဲ့တော်တော်များများတော့အန်ယူဂျီအကြောင်းကဥမရှိကားမကြသိနေပြီလားဒါခင်ဗျားတို့ကတဘောပေါက်ဖို့လိုတယ်မပေါက်ရင်ဒါခင်ဗျားတို့ပိုင်ဘလို့နဲ့ဗိုလ်ချုပ်နေဝင်းကနေပြီးတော့ဗမာပြည်ကွန်မြူနတီပါတီကိုဘာကပေါက်ခြေပုံးခဲ့သလဲအဲ့ဒါခင်ဗျားတို့စဉ်းစားကြည့်ရမယ်နော်ဘာကပေါက်သူတို့ကဖြတ်လေးပြနဲ့လုံလိုက်တာဗမာထဲမှာပန္နမအဆုံးဒီစစ်အာဏာရှင်ကိုမှလက်နဲ့ဆွဲကင်ပြီးတော့တော်လာတာကတခင်တန်းထွန်းတခင်ဆိုးเนาะအဲအဲ့တော့နောက်ဆုံးတခင်ဇင်းနဲ့တခင်ချစ်သူတို့ခေါင်းဆောင်ခဲ့တဲ့ဗမာပြည်ကွန်မြူနတီပါတီဒါကိုဒီနေဝင်းကနေပြီးတော့မှဒီဘကိုးရုံးမှာဖြတ်လေးဖြတ်စနစ်လုပ်လိုက်တော့ဒီဘကပါတွေနောက်ဆုံးမြက်တောင်စားတဲ့ဘဝရောက်တယ်အဲ့လိုရတဲ့အခြေမုန်းခါတာခင်ဗျားတို့အနေနဲ့ဘိုးနဂါးတို့ဘာတို့အနေနဲ့ခင်ဗျားတို့အနေနဲ့เนาะအဲဒီလိုစကားစအခြေမုန်းတဲ့ခါတဲ့ဒုတိယဘကပါလို့เนาะဗမာတပ်မျိုးမဖြစ်အောင်တော့ခင်ဗျားတို့ကသတိထားဖို့လိုတယ်ဒါခင်ဗျားတို့အပိုင်เนาะ
ยาโรอันนี้เนี่ยเด็กแค่เด็กเอาเมียเอาไตป่วยวินัยไม่ดีมาหาไม่ก้าวขยันรู้ปูบ้ามาแล้วดามาเลยขยันรู้คู่รู้ไม่กูว่ากูไปยัดดีเลยพี่รอเนี่ยพี่รอมากันเลยดีรู้โหลาลาบีน่ารู้เชยบ้องน่าขำละด่ากันยาโรไปดิเนาะยาโรเนี่ยเราอ๋อส่วนยาเนี่ยยาโรเบียวเนี่ยยาโรเบียวเนี่ยเราเบียวเนี่ยเราเบียวเนาะทุกคู่ว่าเราขยันดีท่าบัวเชยนี่ได้มาดูเนาะยาใครเนี่ยโกกันเนาะปลาเราเชี่ยเมียเนี่ยมาดูทุกเบียโกกันสูบมาดูโกกันโนว่
ော့ဒီဘမဘကိုယူမှာမြောက်ပိုင်းမှာရှိတဲ့ဘမဒီကွန်မြူနစ်ပါတီကဒီတခင်ဘသိန်းတွေကိုခေါင်းဆောင်တာသူတို့ကတရုတ်ကနေပြီးတော့အများကြီးထောက်ပံ့တာအဲ့ဒီဘမဒီကွန်မြူနစ်ပါတီဘကပမှာရှိတဲ့ဒီတပ်တွေမှာအများစုကတရုတ်တွေများတယ်เนาะကိုးကန်တွေဒီဝါတွေလည်းအများကြီးပါတယ်နောက်ဆုံးကြမှာသာဒီလိုရရှိလေးတော့အပြီးမှာဒီပန်ဆိုင်တွေသာကိုမှတိုင်းတတ်တပ်တွေကနေပြီးတော့သိမ်းပလိုက်ပြီးတော့ပဲเนาะအဲ့ဒါဘကပတွေချုပ်ငိမ့်သွားတာအဲ့တော့မှ UWSA တို့ကိုးကန်တို့ဖြစ်လာတာတကယ်တကယ်သူတို့အနေနဲ့ကသူတို့သုံးတဲ့ဟာတွေကဗမာစကားနဲ့တရုတ်စကားဆိုသူတို့တရုတ်စကားပို့ပြောတတ်တယ်เนาะအဲ့လိုအခြေအနေရှိနေတာနောက်တစ်ချက်ကလည်းပြည်မတဲ့မှာလည်းဒီကိုးကန်တို့ဒီတအောင်းတို့ကလည်းဒီပြည်မမှာသိမ့်ရှိဘူးเนาะအဲ့နောက်ပြီးကိုးခွေမှုမှာတော့သူတို့ကတော့မြောက်ပိုင်းပုံစံပါတော့ဗောလေဒီတရုတ်ဘုတ်ဟာမျိုးတို့ကိုးခွေတာဖြစ်တယ်အဲ့ဒါပေမဲ့ရခိုင်နဲ့ကတော့ကျွန်တော်တို့ကဗမာတွေနဲ့ကတော်တော်နီးစပ်မှုရှိတယ်ရခိုင်စကားပြောလဲကျွန်တော်တို့နားလေသိတော့နားလေတယ်ဗမာစကားပြောလဲဆိုနားလေတာပဲပြည်မတွေမှန်လဲရခိုင်တွေအများကြီးရှိတာပဲအဲ့တော့ဟိုရခိုင်နဲ့အခြေအနေနဲ့ဒီကိုကန်တို့တော့တအောင်တို့ဒီလိုပလောင်တို့အခြေအနေတော့ခင်ဗျာသွားပြီးတော့တူမယ်လို့ဆိုခင်ဗျာ equal ရေးဆွဲလို့တော့မရဘူးเนาะအဓိကတော့အဲ့ဒီအခြေအနေခင်ဗျာအရေးကြီးတယ်နောက်တစ်ခုကပထဝီအနေထားကြည့်တယ်ဆိုရင်ဘလောက်ပဲခင်ဗျာ KIA ရဘုံရုပ်ဂွာမော်တို့ကပဲတိုက်ချင်းချင်းเนาะဒီတအောင်းပါပဲเนาะဘိုးယုတ်ကတာဖုံးကျော်တို့ကဘလောက်ပဲတိုက်ချင်းချင်းเนาะဒီ MNDAA ကပဲဘလောက်ပဲတိုက်ချင်းချင်းသူတို့အနေနဲ့ကန့်သတ်ချက်ရှိနေတာကတရုတ်နဲ့နယ်စားဖို့ကန့်နေတာတရုတ်ရဲ့ဖိအားကိုသူတို့မလွန်ဆန်နိုင်ဘူးဘာကြောင့်လဲ KIA ရှိတဲ့နေရာလိုင်စာကောဒီ TNL ရှိတဲ့နေရာကောလောက်ကိုင်းเนาะရှိတဲ့နေရာကောဒီ UWS ရှိတဲ့ပန်ဆိုင်အကုန်လုံးကတရုတ်နယ်စားတာမှရှိနေတာเนาะတရုတ်ကသူတို့ကောင်းကောင်းချုပ်ကြိုက်တာလို့ရတယ်တရုတ်ကတိုက်ဆိုရင်တိုက်ပဲတရုတ်ကမတိုက်လဲဆိုရင်တို့ကရရမှာပဲမရလို့မရဘူးဒါပေမဲ့ရခိုင်အနေနဲ့ကွာခြားတာကရခိုင်ရှိတဲ့နေရာကတရုတ်နဲ့နယ်စပ်ဆိုမဟုတ်ဘူးရခိုင်ရှိတဲ့နေရာဘင်္ဂလားဒေ့ရှ်ကိုအိန္ဒိယကိုအိန္ဒိယနဲ့တရုတ်နေရာလည်းသိကြည်တာမဟုတ်ဘူးเนาะနောက်ပြီးအိန္ဒိယတပုတ်တရားထွက်ပေါက်ကိုတရုတ်ကရှာနေတယ်ဒါကိုအမေရိကလက်မခံနိုင်ဘူးအဲ့တော့ရခိုင်ရဲ့အခြေအနေဒီတော့ဒီလိုဒီရှမ်းမြောက်အခြေအနေနဲ့လည်းသွားပြီးတော့တူတယ်လို့ခင်ဗျားပြောလို့မရဘူးကိုကအခြေအနေလည်းတူတယ်လို့ပြောလို့မရဘူးเนาะတရုတ်ကဘလောက်ပဲကိုရခိုင်တတ်တော်အေးအေးကိုရပ်ပါလို့ပြောပြောဒီဘိုးချုပ်ထွန်းမြတ်နိုင်တော့သူတို့เนาะအစီအစီတစ်ခုရောက်တဲ့အထိသူတို့ရဲ့ objective တစ်ခုရောက်တဲ့အထိတော့သူတို့လုံပါပဲအဲ့ဒီခါမှာကြားရင်တော့ဗျာเนาะဒီနဂျီရဲ့ဟို lobby ဇော်ထုံးဆိုတဲ့ကောင်ကတော့သူ့ဘာမှရောက်ထားတယ်လေဒီဘိုးချုပ်ထုတ်ဒီအေးအေးတတ်တော်ကဒုတိယဟိုခေါင်းဆောင်ပေါ့လေအဲဒေါက်တာခိုင်သူခါနဲ့ဟိုဒရေးစာစီးနေပွဲမှာAA အနေနဲ့ဟိုစကားစကိုရွေးရင်လည်းရွေးမယ်အယူကြီးရွေးရင်လည်းရွေးဒါမျိုးသူတို့အနေနဲ့ကဟိုကြီးထက်လိုက်တယ်ဗျဒါပေမဲ့တကယ်တကယ် RFA ကနေပြီးတော့ပါကြီးညာထားတဲ့ချက်မှာတော့အဲ့လိုမဟုတ်ဘူးเนาะဒီစကားစနဲ့အပြည့်ရဖို့ဘလို့ပါမဖြစ်နိုင်ဘူးဆိုတဲ့အကြောင်းကိုเนาะဒီကိုထိုက်ကိုက်ခိုင်ဒုက္ခပြောသွားတာအဲ့လိုကြီးနေရလဲလာတယ်ဗျဘာဖြစ်ကျွန်တော်တို့ယုံကြည်ရတာတော့ AA အနေနဲ့ကဒီရခိုင်ဒေသလွတ်မြောက်ရေးကိုသူတို့လူမျိုးလွတ်မြောက်ရေးကိုသူတို့အောင်အောင်မြင်တဲ့လုံးနိုင်လို့မယ်လို့လည်းယုံကြည်တယ်ကျွန်တော်တို့အနေနဲ့ရလဲကိုလူမျိုးပဲเนาะတပြည်လုံးမလွတ်မြောက်ရင်နေပါသေးကိုလူမျိုးအတွက်လွတ်မြောက်တာကူပဲခိတိရောက်ရောက်နဲ့ပမ္မကံကံနဲ့ရိုးရိုးသားသားလောက်တာမျိုးကိုကျွန်တော်ကသဘောကျတယ်ဒါကြောင့်လဲကျွန်တော်ကအေးအေးကိုကျွန်တော် support လုပ်နေတာအခုအချိန်မှာကเนาะတကယ်တကယ်ရိုးရိုးသားသားနဲ့ကိုလူမျိုးလွတ်မြောက်ရေးကိုတကယ်ခိတိရောက်လုပ်နေတာဒီเนาะဒီ AA အဖွဲ့ကိုကျွန်တော်အနေနဲ့ရတာเนาะဒါသဘောကျတယ်တခြားအဖွဲ့တွေမရှိဘူးမဟုတ်တော့မပြောလို့ဘူးလေဒါပေမဲ့အေးရတကယ်တည်းရောက်လို့ဗျာဒါတော့ကျွန်တော်လက်ခံတယ်နောက်တစ်ချက်ကလည်းပဲเนาะဒီတော်လိုင်းရဲ့အနေနဲ့ကဘလို့ဖြစ်နေလဲဆိုတော့ဗမာနယ်မြေတွေမှာကဟိုတော်လိုင်းအောင်မြင်ဖို့တဲ့နယ်မြေလူတဲ့ပြဿနာတွေအဓိကဖြစ်နေတာနယ်မြေတွေဘလို့လူတယ်လဲဆိုတော့ပသုံးလုံးနဲ့ local PDF တွေလူတယ် local PDF ချင်းချင်းနဲ့လူတယ်အရင်တော့ကခင်ဗျတတော်တရွာတဲ့တရွာဗျာเนาะကာလသားတွေရှိတယ်လေဒီရွာကိုယ့်အပိုင်ကိုလိုင်းဟိုရွာဒုတ်တဲ့ရိုက်ထုတ်တာလို့ဒါမျိုးတွေเนาะအဲ့လူဟိုကာလာသားချင်းချင်းဟိုတရွာနဲ့တရွာရံဖြစ်တဲ့ကိစ္စကအခုချိန်ကတန်းတန်းနဲ့ရှင်းမဲ့ကိစ္စတွေအင်းကဝင်ရုပ်လုပ်နဲ့ရှင်းတာတွေအခုတန်းတန်းနဲ့ရှင်းမဲ့ကိစ္စဒါတွေလည်းကျွန်တော်ကစိုးရိမ်နေရတယ်နော်ဒါတွေကျွန်တော်စိုးရိမ်နေရတယ်နောက်တစ်ချက်ကလည်းပဲနော်ဟိုဘလောက်ထိရောက်မှုရှိမှာလဲ
อะพูดเยอะเลยนะบาร์เลสโรอะพูดเรื่อยๆเลยมีมาพูดเรื่อยๆเลยฮะล่ะดูเรื่องนั้นรู้เลยมาเลยรู้เลยเนาะยาเรื่องนั้นเนี่ยได้เลยเนี่ยว่าตัวได้เลยเนาะสิคุยกันนะก็รู้ว่าเราไปเอาได้เลยดูเราจะแก้ได้ยินไรกันเนี่ยลงยินทัวร์อะไรขนาดเราไม่ขนาดทัวร์เยอะทัวร์เยอะบีโรไอ้มาไอ้มิโชคาเนี่ยไอ้มิโชคาเนี่ยปีอาบีโรมาเราขับปีอาบีโรลูปีอาบีโรก้าวเดินบนนั้นมือเปล่าละเนาะไอ้เนาะโอ้อภัยเบเบ้เนี่ยได้ไรเด้มาได้วงได้เด้ตัวโลอัชเชดีสิเนี่ยอะไรบีดูว่าเนี่ยโลอัชเชดีปีอะไรตัวโลปงดีปีอะไรสโลดามีนี่ยาดูเท่าไหร่เนี่ยยาเนี่ยใต้เนี่ยเราใต้เนี่ยโบโดหัวจีเจทูอะไรสิมาจ้าโลไอ้เนี่ยพวกเนี่ยเนี่ยสูบีอะไรพวกนี้ยัวมามีชูกันอะไรอะขนาดขนาดเนี่ยยัวมีชูกันเรามีชูว่ามีเราว่ามีสูบีโลอะไรปีอะไรโลเนาะไอ้ลูกยังขาเนี่ยด่าเนี่ยไม่จ้าโลว่าตันเดียเนี่ยดีเลยเนี่ยจ้าโลเชื่อเลยไอ้เราด่ามาเลยสโลตอนนี้ทุกอาวุธไม่ว่าสุดีโลเราใต้วันนู้นเอาเงินอะไรตัวไหนทุกเอาเงินอะไรมาดูตัวไหนเอาเงินว่าดูนั่นสิเสียไหมบิวอาเสียไหมเสด็จได้ยินเสียไหมเนาะเสด็จได้ยินชีโมตัวก้าปูบ่าวลูกสาวบุรุษเลยถ้าหัวขมยาดูว่าดีเสด็จได้ยินไปนี่ปูบ่าวลูกสาวบุรุษไปนี่ถ้าเด็กก็รู้ว่าในงานนี้เนี่ยเสียสันนี่ละเนาะที่บ่มาดีเนี่ยทุเราบุตรก็คือดีข้าวเราดีเนี่ยเจ้าเจ้าตาลูบีเอเนี่ยเจ้าเจ้าตาปูบ่าวลูกผัวไม่ละยืดจีเลยดีโลปูบ่าวแม่เนี่ยดีบ่มาดูมีอีว่าได้เชี่ยขาได้ดีเอ็นยูจีส่วนอากาศเป็นไล่ไล่มีขมยาดูว่าเอ็ดเด็กก็ได้พูดพี่มาหมดวิโรดีตัวยี่ก้าดอกขมยาดูดีเนี่ยก็ดีโลเวตัวนี้มาเป็นเนาะไอ้เนาะดีเอเอเนี่ยก็ดีหุ่นตาหน่วยเดียวไปเลยดีงับไปลีดีไปเลยเอเอได้ยอดเราใต้ไหนวันเนี่ยเชี่ยนี่เชี่ยเลยยักษ์ใครดูอ้างโอเลยดูว่าใต้ไหนเนี่ยเชี่ยนี่ชุดเดียวยักษ์ใครไม่ละเชี่ยนี่ก็เราบ่เล่าไปซากาซากาโดนนี่บ่เล่าไปโดนโดนเนาะตัวอควาโดนนี่โดนแม่รู้สูเลยโดนก็เรายักษ์ใครด้วยเลยโดนปมยาเลยเชี่ยมยาวด้วยตรงปงยาเลยพี่รอว่าปงพี่เบาเท่าชีวิตปูเลยเลยหลังจากนั้นเนี่ยจะเราจ้าเลยไอ้เราตรงปงเลยสุดตรงกูคู่ขาบุตรกาสุดเราจะเราเยียบยาเยี่ยมเดียวว่าไม่ใช่ปูอะไรตรงกูเช่าปูเลยนี่พี่ว่าเขาเป็นตัวจริงตัวบูรู้เลยเนาะเราเดินไปมุขขาได้กูยาววิญญาณก็บูรู้ได้แค่เลยเนาะเดินไปมุขขาได้ก็ดีไอ้ว่าเปลี่ยนได้ใจละเปลี่ยนได้ใจเลยอเมริกาเปลี่ยนได้ก็เท่าละแต่แม่วิ่งเก่าเนี่ยนายเนี่ยมาเยอะนายเลยเดี๋ยวมีผู้ว่าตัวอปวันเนี่ยมีบ่งเจริญยาเลยแต่แม่วิ่งเก่าได้เดี๋ยวเดี๋ยวมีผู้ขานาดูมาเยอะเข่งที่บ้านแล้วเดี๋ยวจะไปรู้ยาเอาหมดเนี่ยนี่เนี่ยเจริญยาอีตู้เดียกันชั่วไปมีลูกเดลูกวิวาจะใช้ในใจเดี๋ยวเดี๋ยวมีมุจ้าวาเนาะเราเยอะวิญญาณเราเยอะวาละที่เราหนีวิวามีอยู่เลยกันเป็นตัวรู้ต้องรู้เลยเราจะจะรู้สูเลยก้าวมาเลยส่วนที่ก้าวบ่งเจริญยาเลยนี่เขาละแต่แม่รู้ว่าใต้เลยมาพูดเราโอ้รู้รู้ยังก็จะเราตัวใต้รู้พิชารู้ไม่ยาวเลยดาวแล้วก็ยาลูกอ่ะดีมีอยู่อ่ะโตเองตัวตัวโดนหลายเนี่ยก็ไม่กล้าโดนยาหนูตัวโดนก็โดนเนี่ยยาใต้ลูกอ่ะไม่ยาได้อูล่ะดาမျိုးนี่ป่ะเนาะดาမျိုးนี่ก็เอาซินซาบ่รู้เลยตัวโดนอ่ะบลาวเว้ยโดนเว้ยตรงๆโดนอ่ะสิ้นเลยหมอบูดิใต้เลยหมอบูปิดชะลูกอ่ะไม่ยาอูบ้งเว้ยชะลูกยาป่ะตัวโดนก็โดนเนี่ยยาได้ลูกอ่ะไม่ยาได้อูล่ะดาမျိုးนี่ครับเนาะอันนั้นก็หนอกเสียไปลูกไม่ยาได้อูล่ะดาแล้วก็ยาลูกเสร็จซินซาอ่ะเนี่ยยาลูกจะรอโอ้โหนี่เนี่ยตะหยอกดีเอเอเนี่ยเบยอ่ะเนี่ยเบยอภัยเนี่ยเราไม่มีวะเราเมสเซจเนี่ยมีล่ะเราว่าโรงลงนี่ย่อไอ้ล่ะเนี่ยปัดตะแต่ชามันลงนี่ย่อด่านี่จนว่าเล่นนี่จนปู่ไปได้จนชาดาล่ะไอ้ไอ้โลงแกหนีพี่ว่ามีจนว่าดาลบผู้รู้เลยไอ้တော့อธิกาจ๋าตัวมาบาแล้วจนบิวอ่ะอธิกาจ๋าล่ะเนาะโอ้ขะยาโนอเนี่ยเอเอก็นี่ปิตุเนนี่โหย่าพี่แต่คามาตะบีลงไม่ไต่เว้ยย่ามาล่ะบามล่ะดาก็တော့ขะมะอเนี่ยบลาอุทีขะมะโนเอเอโหสปู้ลงมาเลยเนาะอะคูเอเอไต่ปวยဝင်น่ะขะยาโนตะบีลงน่ะไต่น่ะบลาอุทีเอเอโหสปู้ลงมาเลยบลาอุทีเอเอโหนองงวยชาไปมะเลยบลาอุดิเอโอท่องกูปิ้วมะเลยเคียร์တော့ခေါင်းဆောင်တွေဖြစ်တဲ့ဒီเนาะဗမာ ERO တွေခေါင်းဆောင်အဓိကအင်အားကြီးနှစ်ခုဖြစ်တဲ့ BNRA နဲ့ BBL တွေကခေါင်းဆောင်တွေကဘလောက်နဲ့ AA နဲ့ပူးပေါင်းမလဲเนาะဖို့တူပဲဒီဒေါ်လာရေးကအစုအဖွဲ့လေးတွေကလည်းဘလောက်နဲ့ပူးပေါင်းပြီးတော့တိုက်ပွဲဝင်မလဲဒါတွေမူတည်နေတာဒါမှမလုပ်ပဲတကအေအရသွားသူတိုက်ပြီးတော့မှဗမာပြည်နဲ့တိုက်တယ်ဆိုတော့ AA နေရာမှာဘုံရုပ်ထွန်းမြိုက်နေမှာကျွန်တော်ဆိုလဲဒါကျွန်တော်လုံးမှာမဟုတ်ဘူးဒါရှင်းရှင်းပဲပြပြောတာเนาะဟိုကိုကစ조사ပြီးကိုတို့ကိုတိုင်ပါဝင်မလည်းပဲဒါကအတိတ်ပဲရှိနေပြီနောက်တစ်ခုကလည်းတော်လာရေးကခင်ဗျရိုးသားဖို့လည်းလိုတယ်ရိုးသားသားနဲ့เนาะဟိုကလိန်ကကြည့်မလို့ပဲတဲ့ပေါ့ဗျာเนาะတော်လာရေးနားနေခိုင်ခိုင်မာချမှတ်ပြီးတော့မှမဟာမိတ်ပူးပေါင်းဆောင်ရွက်ဖို့လိုတယ်ဒါတွေလုပ်ဖို့လိုတာเนาะဒီလိုလုပ်မှလည်းပဲတော်လာရေးတော့မှချင်းကြီးကယုံကြည်မှုရှိလာမှာအခုတော့ဘလို့ဖြစ်နေလဲဆိုတော့ဇင်မာအောင်ဆိုတဲ့မိန်းမဒီလိုအခုလက်စစ်စီရောက်လာပြီသူပွဲသွင်းမယ်ဗျာเนาะဒါကြောင့်မလို့ကျွန်တော်ကြပြာလဘုတ်တော်ဆက်ထားသေးတယ်။ထီမထင်းမျက်နှာပေးနဲ့ပြည်ပြေးမှဒေါ်စင်မကဘာလှဲ့ညာပြည်မကဗမာတွေခမာအညာကြီးပြက်သုံးဖုံးဆုံးကြီးတောင်ကတုံးကိုလှဲ့ကြည့်ပါဦး။
后天的话的提没提面的呗你看到看这些没好的你都有点不能把药来说都落地的呀你或者这样就都标准了 ,VBM 背着给啥个你啥个啥个哎你要多把多加压把漏的那里好哎呦不落地你啥个啥的包没有漏没有打没有的片子了不落地没提没提无呢一边的心里面多了也代表没没没没没没漏啊无啊心里面够漏好一边的互联的你你太那个的慢不得了你奥体拉没用就来来嘛拉我背路背路要的漏的路标的啊好哎，把那边都话，人家那个小贩比较矮，所以老多比较小贩都还便宜咯。啊，贵也有的啦。我是来的，所以新鲜比较矮，叫做老话老老的啦，喏，老老的啊，老老的路也叫做话空白的，白的空的，我地了便宜，都来下的呀的，你太有啥比较嘛？太的啦，哎你嘛，喏，你阿妈做来搞比较的呀，爸爸原来在做么子米咯？哦，哎那的阿那亚卡地多嘛个，阿妈偏来的搞的，喏。哦，说到在文家，到那北方的亚美、贵阳亚美、南岗的边西亚美，哪里苗妈咪老大苗？哎，说到嘛，哎呀，这搞苗的，多搞苗的呀！喏，你，哎，那你站在哪里嘛？那边都罗来个做的西瓜叶老大呗，都罗西瓜叶的个体格嘛，说的对。啥个啥对呢？你老家的哎，有句话，你个偏北比头看的啦。你罗搞的呀，奥斯亚路那个要啦，那个三国边里的要啦，都罗在叫罗套，哦，叫到罗可怜的下边，那个太傻乎要啦。啊，你都上过米粒的哇？你干嘛那么小龙的啦？哎，比米的不？哎，你比米的个那边的芝麻、澳洲的蛤蟆，你干嘛那叫娘的啦？或者你家的芝麻，或者那个锅里啊？啊，够的，澳洲的啊？对吧？干嘛那叫娘的呀？哎，那爸妈比妈八片的来说，比妈妈细的爸妈的。人家没说人家别走的，这都苦苦劳来的，或者不拿钱的，那米米老米没见到的，苗的药的呀，碰着没骗你的，当个东，当个东的来骗哪里的？那当个东的不都骗的嘞？哎，因侬话啥卡啥的他妈，那我当那阿怕的他妈，所以那别走的可不要他的，啊苦。你到来一个拉马来呗，喏，你都自家一车买的马西嘞，那的，第二呢，那已经十年了呀，这队伍单呢，人家一磕头了，他的呀，队伍骗来了，三加三年没有来骗的，你，哎，有一比例的，欧西他的，巴东的那年没来骗的，骗比了，喏，比哎有几下来打的广告的嘞，哎，这马骗不来说，现在第二啥那的，喏，标的目得到标的目的呀，比哎有几。八卡帕的在奥马的那里设片的那位，哎，那个罗克家当过龙了，知道没？你说骗在钱的，你说骗在钱的呀？人家说啊，你到了一个爸妈，喏，后头不是骗在说边喏，你全部黑暗银对，喏，单一生的，哎，那电视那骗的，露露的呀的，那欧吉呀的些的要哪的，对不对？喏，我连哪里潘卡马苏路，哎，在里面呀的呀的，那欧吉呀啦，你说鲁巴瓦的不难有的呀？啥个啥泥土漏你那里？你说漏的嘞，阿公你呀，他比着嘞，阿那母亲撇了的，所以妈妈啥个啥嘞，都麻木无。大家不说，你都哈的，看那都话偷看阿伯你的月，啊，不说你的嘛，就老多来呀，阿母不来，啊，多来呀，苦不落片的说，那你漏的是我们要你的，阿那在被淹的啦，这个，我到六秒熬漏的嘞，而且连没有片的嘞。哎，苗白坡的你给阿姨的话，都六千多那边，第二位干那几样子的话，一样的呀，这些的，是的嘞。哎喽，你一看啊，这老二年啊，是喏，一看你那呀，你第二的老不老呗，你一看个都一些嘛样没，把幺的第二的都内在山的阿毛的，都内在嘛是的，班格拉的、印尼啊的、印尼啊、班格又差了，印尼啊第二的几阿毛，第二位来的，那啥什么来喇叭呗，你美利加那边的，你喏，你宾格拉宾的哦，我第二个。他把我压毛了，没干嘛，罗老。大家没都见到罗你那呀，所以 AA 我见到了，喏我阿贝亚没 AA 呢，那都一代文文亚没。哎，你亚西的，那苏米亚看喏，哦，江南那亚没罗米亚，我一看罗米亚话在搞哪个的，一看罗米亚话在见到罗，妈妈的到来妈妈的了，喏，哦，科隆那亚亚没，啥个啥的奥曼的亚嘛的啥那个，昆明那的奥曼的亚啥了，不么讲了，哪边的好了，喏，哎喽哎喽，不难苗的见到罗话的要的，免得不罗的。那这些个那边把来说咯，喏，而且你刮枪木，而且你刮枪木啊，把戏都来吹，心里都多了一马龙啊咯，喏，哎，龙啊老天啊，爸妈比妈个，
别多话了，阿姐，这样子的阿姐，把家伙来说，马上来来奥马，你我呀，得买龙门酒呀，喏，这老体我过路了，叫我们了，我话就不老外路了。哎，咩？你扫盲路、打水路、你开牛路，哎，那他妈咯，心里面别搞的，我老苦逼了呗，苦逼的。后边比较压的这样子嘞，对我腰呢、腰那呢、身呢、胃呢、胃，比如话带啥带的个切梦呢，肝又啊慢呢，不老的把你脚漏的，因为我爸妈你知道吗？那十八块要连面，是伢子老外去的，没赚的，完全连面，生意老去的。哎，那你妈先，那都没赚的，哪一条没赚的，对的，明天一路赚的比较大些，比如话下那的胃，比如嘛，你带啥自家的切梦来的，切梦那没有漏的，那这这个嘞呗，你开车在马个。哎，侬啊，古那叫嘞，我你侬，人家因啥就敲嘞，路嘞，我嘞，啊，第一看也是人蛮土啦，哦，哎，你路嘞啊，先叫那边，哎，看下东方的不，喏，东方的多了嘛，你那里，哎，老苗不嘛，这样没，西外路路也没，所以路啊嘞，窄那边嘞，窄着，你看因为人家都说澳门嘞，澳门嘞，对，喏，古那叫嘞，第一看也是人蛮土啦，都把 N C 土啦的，来偏那的哩，偏那的心里。哎，老偏了的，去年嘞，爸妈比妈个开牛肉的那样子，养起来呀，蛮有气的，喏。爸妈我也老你说的了，冇不，叫老奶奶也出的，地趟我啊，过的嘛是，阿美利干得到了嘛，爸妈我累的呗，去的呀，苦不老偏的呗，喏，早多家的，累老偏的，心里高的呗，喏。把家伙来说，哎，老早多家的，我来的路的，俺的来的，老外来拍嘛，而且你冇搞现在家嘛呗，家在看嘛，所以。那到美哦，阿富汗在嘛，三亚嘛，莫布鲁加瓦的咯，那莫布鲁啊嘞，先表不老为阿富汗多来的话，被多罗罗莫，三亚那边了莫好啦，罗罗嘞，那西外的就为了三亚的罗啦，那三亚贵啊，这当啊，美国的罗啦很贵嘞，哎啦嘞，加哦，那都三亚大家嘞，爸妈莫布鲁加，人家嘞莫为难罗罗，就表加瓦啦呗，后来爸妈比亚哎我瓦的嘛，谁打枪？喏，大家来着咯。你到哪一个边路？你没有来啊？你是外绕路家？你没有来表不啊？不，你哪里呗？哎哪边？绕路家不啊？你这边你在哪里？那苦到哪个？这套你老皮啊？你你老皮呗？你这一片的片的不？你没有来不表不不？你嘞？你哪里的呗？哪边片的呗？喏，哎路片呗，这里，哎路不啊？你这里那边有腰子啊？哦，你到那个标准的卡的，哎路你路这里也细的啦。沙卡沙表妹，而且你的 C Y 多少？两边你们 C Y 的钱的呀？挨着路两条线的啦。你罗线的，而且你嘛，这个让我带我们天天要回来的。你一开大道 A A 路路，不也是的呢？看路哦，这嘛呢，不包车嘛，比了嘛，不包啥也不路的。那阿库罗跟人家路，你阿块对对，好块对对，你块对对也别带来，多加加块别来。那拿带来块多加米老瓦来加来，路卡来打的呀咯，别老话个比话不无理。哎啦呗，喏，胡杰尼玛嘞，哎，不难没有骗你的，杰尼玛个塞里的蚂蚁骗的啦，喏，伊玛多嘞路里哦，蚂蚁呗，你哎，牛家的蚂蚁喂你啦，你老喂你嘞对，你俺骗嘛，把戏的耍过，妈的，我表开的，你野保些蚂蚁都包过嘞，如果那个到了野保那个老江看了呀啦，没有的啦，哎，俺老没有的戏啦，你老戏的嘞，戏的是咯，喏，你老包上带咩，我啥个啥带来，喏，哎，老表哥不敢提开来。哦，路看来，边道来，他那个咯，哦，铁路被别人来的嘛哩。哎，我跟你说，我爸那时候，这个这个铁路要带来的，比如哈我也记得，比如我个北坡呀的，比如这个铁路要带来的，北坡呀也是带来不嘞。然后他我跟你说，我记呀的，北坡呀的只有呢，双木木阿康那么嘞，他那个比较记呀的。哎，你一吃的呢，你就讲话，都在点家那话来说，你一开大道也有吧？我一套个家吧，我一阿伯家，这边拢带上来背布罗嘞，套路个皮妈妈，起来多来一破西天下来呗。哎呢，不包少爷嘛，哎呢嘛下面破皮罗呗。哦，你看这这那龙庙在，哎，谁红过油皮罗？这边拢龙庙鱼，人家这那龙庙鱼，自家没喂这那的龙庙鱼个，现在皮罗，阿靠，开个少爷家吧，都叫老的嘞，阿家没点家呢，你讲出吧嘞，接受点吧嘞。